သေတချင်းများနဲ့တည်ဆူပြောပြမှာဖြစ်ပါတယ်။သေတချင်းရဲ့နာမည်ကတော့ဖြူနဲ့အမေဖြစ်ပါတယ်။တီရီကတော့ဥပန်ဖြစ်ပြီးတော့ဂီတာမူးအနေနဲ့ကတော့တင်ကိုကိုအလင်ငါဝီဖြစ်ပါတယ်။တည်ဆူမဲ့ညီမလေးကတော့ဂုံထူးဆောင်လူငယ်ကြီးရာတန်တမဲမိချစ်သက်ဖြစ်ပါတယ်ရှင်။မျက်စိကျင်းတာကပြဿနာမဟုတ်အမြင်ကျင်းတာပြဿနာအရက်ရှိတာပူတာကပြဿနာမဟုတ်စိတ်ရှိတိခတ်မှုမရှိတာကပြဿနာမျက်စိကျဲတိုင်းအမြင်ကျဲတာမဟုတ်ဘူးအမြင်ကျဲမှအကုန်လုံးမြင်ရမှာအသားမဲတာဖြူတာကဗဒနာမဟုတ်စိတ်ဖြူအသေးဖြူနှလုံးသားဖြူစင်မှုတာဗဒနာကြတာရှင်တပ်ပုံကိုပြရင်မလို့ချမဲအုပ်ဖင်ကိုကြည့်ရမှာပါကိုချမတပ်ပုံကိုပြရင်မလို့ချမဲအုပ်ဖင်ကိုကြည့်ရမှာပါကိုအသားလေးကြီးအလကားပြလို့ပါရှင်တော်မမလိုက်ပါနဲ့အထင်သေးသလားအရင်ပြအောင်စပလုံးအထောက်စားမြတ်ကြည့်ပါမူတဲ့ညမှာလူဘုံတာရှင်တော်လူစဉ်ခါကကဲနောက်ရည်တည်မြေတော်ရလီသူကျမထက်ပင်နှစပူကဲကြာမီရင်ကဲ့ရဲ့ဆူစိခဲရသူThank you.
းဇူးများကြီးတင်ပါတယ်ရှင်။